မိုးလေဝသပညာနဲ့ဗမာတမိုင်းမှာတော့အကျိုးပြုဆုံးပုံကိုယ်အထူးသဖြင့်ဆရာကြီးကဒီနာခင်းနဲ့ပတ်သက်ရင်သူမှခံစားချက်အရန်ပြင်းတယ်မိုးလေဝသတည်င်းတွေကိုမြစ်တန်နေပဲကျွန်တော်ဖြန့်ဝေနေတာဖြစ်ပါတယ်မူးရွာမလားနေပူမလားအပူချိန်မြင့်တက်မလားအပူချိန်လျော့နေမလားခရမ်းလွန်ရောင်ကြီးအခြေအနေတွေရောဘယ်လိုရှိမလဲမိုးကြီးမလားမိုးနဲ့မလားဆိုတဲ့သိချင်တဲ့အကြောင်းအရာတွေရှိလာရင်ဒေါက်တာထွန်းလေးရဲ့ Facebook စာမျက်နှာကိုရှာကြည့်ပြကြပါလေမင်္ဂလာပါရှင်ကျမ်းမာတော်မူပါစခမားဆိုတဲ့စကားလုံးကိုကြားမိလိုက်တာနဲ့လူတယောက်ကိုပြင်းမြင်မိပါပါသူကတော့မိုးလေဝသပညာရှင်ဒေါက်တာထွန်းလေးပဲဖြစ်ပါတယ်ဒေါက်တာထွန်းလေးဟာဆိုလို့ရှိရင်သူတာဝန်ယူခဲ့တဲ့မိုးလေဝသနဲ့ဇလဖေးတာညွှန်ကြားမှုဦးစီးဌာနကနေအငိမ့်စားယူပြီးတာကြားပါပြီ။ဒါပေမဲ့မိုးလေဝသသတင်းတွေကိုအခုချိန်ထိဖြန့်ဝေနေတော့မှပဲ။သူပါကြောင့်မိုးလေဝသသတင်းတွေကိုအများပြည်သူသိအောင်ဖြန့်ဝေနေတာလေ။ပြီးတော့သူ့ရဲ့နေစဉ်ဖြတ်သန်းတဲ့ပုံစံတွေကိုကျမတို့ကတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဒေါက်တာထွန်းလွင်ဟာနေစဉ်နေတိုင်းဖြစ်ပေါ်နေတဲ့မိုးလေဝသသတင်းတွေကိုသူ့ရဲ့လူမှုကွန်ရက်ပေါ်မှာတင်ပေးနေတာဖြစ်ပါတယ်။သူဟာမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကနေညွှန်ကြားရေးမှူးချုပ်ရာဒူးနဲ့အငိမ့်စားယူခဲ့တာဆိုရင်2009ခုနှစ်ကတည်းကပါပဲ။ဒါပေမဲ့ဘာကြောင့်ခုချိန်ထိသူဒီလိုသတင်းတွေဖြန့်ဝေပေးနေတာပါလဲ။မူဇလဌာနမှာညွန်ကျုပ်ရာဒူးနဲ့တာဝန်ယူနေတဲ့ကာလမှာမြန်မာနိုင်ငံမှာကြုံတွေ့ခဲ့ရတဲ့နာဂစ်မုံတိုင်းကြောင့်လူပေါင်းများစွာသေဆုံးခဲ့ရတာကိုစိတ်မကောင်းဖြစ်ခဲ့ရတာကြောင့်လို့ပြောပါတယ်။မိုးလေဝသပညာကိုငငယ်လေးတွေလည်းလုံလာတယ်။မိုးလေဝသပွဲတွေလည်းယူစရာမရှိတော့ဘူးကုန်းနေပြီ။ BSC ပွဲလည်းရတယ်၊ MSC ပွဲလည်းရတယ်။အဲဒီနာဂစ်ဖြစ်တော့ BSC လည်းရနေပြီ။စာရင်းတွေလည်းဗမာလိုအင်္ဂလိပ်လိုနိုင်ငံတကာဟုတ်လား။ရာချီပြီးရတာ။တော့ကိုယ်ကလည်းဌာနမှာအကြီးဆုံးဖြစ်နေတယ်။ဒီနေသားမျိုးမှာလူတသိန်းကျော်အသက်ကိုငါမကဲနိုင်မလားဆိုတဲ့စိတ်ကတော်တော်ကိုစိတ်ထဲမှာတော်တော်မကောင်းဖြစ်သွားတယ်။တစ်ဆက်တည်းမှာပဲစိတ်ထဲမှာဘယ်လိုခံစားလဲဆိုတော့ငါတို့ပြည်သူတွေအရေးရအကြောင်းဆိုအကူကြီးတကယ်မဲ့ပါလားဆိုရဲအဲ့ဒီကိုကျန်စားစိတ်လေးပေါ့နော်တကယ်တမ်းကျတော့အများပြည်သူကတနာပုံလုံးကောင်းပါတယ်ပညာရေးအပြင်နဲ့နှိမ့်ကြတယ်အတွေ့အကြုံလည်းမရှိနော်စနစ်ကလည်းခင်မမီတေးစရာရှိရင်ကုန်သေးကြတာကြီးအဲ့ဒီစိတ်ကလေးစိတ်မကောင်းခြင်းဖြစ်ပြီးတော့မကြဘူးနောက်နှစ်ပေါ့နော်2008မေမှာနာဂိစရာ2009 AB ကြတော့ဆရာငြိမ်းစားယူရတော့ငြိမ်းစားယူတဲ့ကိုကဆရာဆုံးဖြတ်လိုက်ပြီလူတို့တွေလောက်တော့မယ်ဆိုတော့စိတ်ကမွေးလာပြီဆရာเนาะနာဂစ်မဖြစ်ခင်2006ခုနှစ်မှာနာဂစ်လူမျိုးအင်အားကြီးတဲ့မာလာမုံတိုင်းကိုမြန်မာနိုင်ငံကရင်ဆိုင်ခဲ့ရပါသေးတယ်။ဒါပေမဲ့ဒေါက်တာထွန်းလွင်ဟာရခိုင်ပြည်နယ်နဲ့အေရဝတီတိုင်းမှာရှိတဲ့ဒေသဆိုင်ရာအဖွဲ့တွေနဲ့ပူးပေါင်းပြီးလှုပ်ဆောင်နိုင်ခဲ့တာကြောင့်လူသေဆုံးတာတွေမရှိခဲ့ပါဘူး။နာဂစ်ဖြစ်တဲ့အခါမှာလည်းအဲ့လိုပဲရင်ဆိုင်ကျော်ဖြတ်နိုင်မယ်လို့ထင်ထားခဲ့ပေမဲ့လက်တွေ့မှာရင်ဆိုင်ခဲ့ရတာတွေကိုအခုလိုပြောပြပါဗျာ။2008ခု AB လ28ရက်ကဒီနာဂစ်ကဟိုင်းကြီးကိုဝင်မယ်ဆိုရဲ၅ရက် focus မှာဆရာရတာ။ရတော့အဲ့ဒီ focus ကိုဆရာအသေးခံပြီးတော့နာဂစ်ရဲ့ပတ်သက်တဲ့တတိပေးချက်ကိုအစွမ်းကုန်လုပ်တော့တာပေါ့။ပုံမှန်ထုတ်ပြန်ကြရတဲ့တွင်နေလဲထုတ်ပြန်နေ။နောက်စောစောကလိုပဲဒေတာကန်တောင်းဝင်ရှိတဲ့လူတွေကိုကိုယ်တိုင်ဖုံးဆက်တယ်။ရန်ကုန်ဆိုတော့ညွန်ကြိုင်းမှုကြုံနေအထက်ကိုလူတွေအားလုံးဖုန်းတစ်လုံးနဲ့ပေါ့ဆရာကိုလိုက်ဆက်မသိရလည်းမရှိပါဘူးဆရာဖုန်းဆက်တဲ့လူပေါင်းကို300ကျော်လောက်ရှိတယ်နောက်ဆုံးကကကြီးကိုရောက်သွားတဲ့အထိပဲအကုန်ဆက်ဝင်းကြီးရလည်းဆက်ပေါ့နော်အမှန်တမ်းပြောရရင်တော့ဆရာ
2000年以後馬拉龍啊亞努米奧見到တော့ဒီ Nuggets လည်းဒီလိုပဲအောင်မြင်နိုင်မယ်လို့ဆရာထင်တာပေါ့နော်ဘာကြောင့်လဲဆိုတော့အောက်ခြေကအကုန်လိုက်လုကြမယ်လို့ထင်တာပေါ့ဒါပေမဲ့တကယ်လည်းတွေ့ကြတော့ရခိုင်နဲ့မြဝကျွန်းပေါ်နေရမြေပြင်ဆောင်ရွက်မှုကြတော့တခြားစီပြတ်သွားတယ်ဒီ Nuggets မှာမြေပြင်မှာဘာမှမလုပ်တော့ဘူးရင်းနာဆရာကောင်းပါလေနော်တော့ဘာပဲပြောပြောအလုံးတည်တဲ့အတိုင်းပေါ့နောက်ဆုံး Nuggets မောင်နှံကြီးဝင်သွားတဲ့အခါကျတော့လူပေါင်း3,300,000တည်တယ်။ပိန်ရပေါင်းက9,000,000ကျပ်တယ်။ခြေခဲ့တဲ့လူပေါင်း17,000ရှိတယ်။ပစ္စည်းရတန်ဖိုးကအစိုးရပုဂ္ဂလိက200ပေါင်းပေါ့နော်။ 17.8 trillion trillion ဆိုရက် unit ပေါ့နော်။ 312 လုံးရှိတယ်။ကိန်းကဏ္ဍနဲ့ပေါ်ပြတဲ့ 17.8 ဆိုတော့မြန်မာနိုင်ငံမှာတော့ပြစီဆုံးရှုံးအသေးပြောင်းအများဆုံးပေါ့နော်ဗမာပြည်မှာလူတသိန်းကျော်တည်တာရှိမှမရှိဘူးကကဘာမှနံပါတ်8လောက်ဖြစ်သွားတာပေါ့အဲ့ဒါကြီးကဆရာစိတ်ထဲမှာတအားနာကျင်သွားတယ်ပေါ့နော်ဒီလေလေးလို့ဆိုတာသုံးချက်မှာတခုခုကရင်တော့နေကြတာပေါ့လေမအာနာရှိတယ်လို့ဝင်ဝေကောင်းတဲ့လုပ်ဂုံတိတ်ခါရှိတယ်လုပ်မိုးလို့သားအဲ့ဒီသုံးမျိုးလုံးတခုမှမရှိတာเนาะအာနာလည်းမရှိဘူးဝင်ဝေလည်းမရှိဘူးဂုံတိတ်ခါလည်းမရှိဘူးเนาะဒါမဲ့ဆရာက45နှစ်လုပ်လာတာပဲပြောရင်လည်းပေါ်ပါတော့ဒီလုပ်ငန်းပေါ်မှာဆရာရဲ့တန်ရုံးစင်ကတအားကြီးနေပြီအဲ့ဒီမှာမှ Nuggets ကထပ်ဖြစ်လိုက်တဲ့အခါကျတော့ဆရာပေးကိုပေးဆက်ခြင်းစိတ်ပေါက်သွားပြီနာဂစ်မုံနိုင်ဖြစ်ပြီးတဲ့နောက်ပိုင်းမှာမိသားစုအပေါ်တက်ရောက်လာတဲ့ရိုက်ခတ်ချက်တွေနဲ့ပတ်သက်ပြီးဒေါက်တာထွန်းလွင်ရဲ့တမိအကြီးဆုံးဖြစ်တဲ့ဒေါက်တာမျက်စုထွန်းလွင်ကအခုလိုပြောပါတယ်။ဒီစကားတွေဒီပတ်ဝန်းကျင်ရိုက်ခတ်မှုကအဲ့ဒီအချိန်မှာဒီမြန်မာပြည်မှာရှိရဆိုလို့လေအဖေနဲ့အမပဲရှိတာပေါ့နော်။အမတို့ဟိုကျန်တဲ့မိသားစုဝင်တွေကတော့ဒီမြန်မာပြည်မှာအဲ့တလောကမရှိဘူးဆိုတဲ့အခါကျတော့အမတို့မျှောက်ကအလူလဲခံရတာပေါ့နော်။အမဈေးသွားရင်လည်းဈေးကပျော့ကြတယ်ပေါ့။ပဲသွားသွားအမရဲ့စေယုံမှာဆိုလဲအလိုပဝင်းကျင်လုံးဖောက်ကင်ဘတ်တွေကအစားဒါနဲ့ပတ်သက်ပြီးတော့ဟိုဟိုအပြစ်တင်တလူလေးတွေပေါ့နော်အဲ့လိုပြောကြရတယ်ပေါ့ပြောရကကြတော့ဟိုအမအဖေမှန်းထားတယ် तू ရှင်းနေနေရဲ့အရာတခုကပြောင်းမြန်ပေါ့အဲ့တော့ကကြ तू ပထမဆုံး तू ရောအမကိုရားလိုက်တာဒီလောကဓာတ်ပေါ့နော်အဲ့ဒါကိုအမတို့နှစ်ယောက်စလုံးအတူတူပေါ့ဟိုသဘောပေါက်သွားတယ်ပေါ့နော်တချို့ကိစ္စတွေကထင်တဲ့အတိုင်းနဲ့မဖြစ်သလိုလူတွေရဲ့ဟိုပေါ့ဘယ်လိုကောင်းလဲအပြုအမူဟိုဆက်ဆံရေးတွေကလည်းပေါ့နော်တခါလေကြာရင်ကိုမထင်သလိုတွေဖြစ်တယ်ဆိုတော့ဟာမျိုးပေါ့အဲ့တော့ပထမဆုံးအဖေရောအမရောရလိုက်တာတော့ဟိုတရားပေါ့နော်အဲ့တရားပုံစံမျိုးအမတို့ဒီ Nuggets နောက်ပိုင်းမှာရလိုက်ပါတယ်အဲ့ဒါလိုရိုက်ခတ်တာတွေရှိပေမဲ့ဒေါက်တာထွန်းလွင်ဟာသူ့လုပ်ငန်းသူ့ရည်တည်ချက်အတိုင်းဆက်ပြီးအလုပ်လုပ်နေခဲ့ပါတယ်အငိမ့်စားယူပြီးတဲ့နောက်မှာတော့သူ့ရဲ့ဝါသနာစေတနာတွေအရလူမှုကွန်ရက်တွေကနေမိုးလေဝသသတင်းတွေကိုဆက်ဖြန့်နေတုန်းပဲဖြစ်ပါတယ်မိုးလေဝသနဲ့ပတ်သက်လာရင်သူ့အလုပ်လို့ခံယူထားတာကြောင့်တနေ့ကိုအလုပ်ချိန်15နာရီလောက်အထိလုပ်ခဲ့တယ်လို့ဒေါက်တာထွန်းလွင်ကပြောပါတယ်ဆရာတို့စလောက်ကစားကဒီအင်တာနက်တွေကညမှာကောင်းတာဟုတ်နေခင်းကြတော့ကြက်တာပေါ့နော်လိုင်းတွေကအခုလိုလဲမများတော့အဲ့တော့သူ့တဘာဝကညမှာပဲလို့ရတော့အဲ့ချိန်ဆိုတာတော်တော်နည်းသွားတော့ဘူးအခုကြတော့လေဟိုမန်တန်တန်းပြောရရင်တော့အသွေးသားလေးကဒီကောင်ရှိနေရင်ကိုအိတ်လို့မရဘူးဘာကြောင့်လဲဆိုတော့ဒီကောင်နောက်ပါဖြစ်မယ်ဆိုတာလေကိုကတွေးကြတယ်ဆရာပင်မခံနိုင်တယ်တနေ့အဲ့ချိန်အလုပ်လုပ်ချိန်အနည်းဆုံးဆရာကျင်တယ် average 15နာရီလောက်ရှိတယ်အဲ15နာရီလောက်ကိုဆရာထိုင်လင်းထိုင်နိုင်တယ်ကျမကြီးတော့ထိခိုက်သွားတော့ဗောနော်အတိုင်းများတဲ့အတွက်ဥမာချီတော့တွေရောင်းတာတို့ဘာလို့တော့ခုတော့နည်းနည်းတော့ပေးဆက်ရပြီပေါ့လေဒါမဲ့ခုချီတော့လုံနေတော့မှာဒေါက်တာထွန်းလွင်ဟာ Nuggets နဲ့ပတ်သက်လာရင်အခုချိန်ထိခန်းစားနေရတော့လို့လေဒေါက်တာထွန်းလွင်နဲ့အတူဟောပြောပွဲတွေလိုက်ပြောခဲ့တဲ့မြန်မာအစိုးရကွန်ရက်ကဒေါ်ဒေဝီတန့်စင်ကပြောပါတယ်အထူးသဖြင့်ဆရာကြီးကဒီ Nuggets နဲ့ပတ်သက်ရင်သူ့မှာခန်းစားချက်အရန်ပြင်းတယ်ဒါကြောင့်မလို့ဆရာကြီးစာအုပ်ထုတ်တာမှနာမည်လေးကပန်းနဲ့ပေါက်တာလေနားတယ်တဲ့เนาะအဲ့တော့ဆရာကြီးကအဲ့ဒါမျိုးကို
tu sozo ti biro time ji go bo no tu di ma lou pe ge nai lai ta wo le tu sait tha ma le da ta ko ba khom le ta mye mye ne tu khan sa ni ya de lo be a ra ro chong nai le pyo ba de doctor thon lwin ha a ngain sa yu pi de naw pai ma mu li wata ne patat da tabawa pat win chin thain thain ye ne patat da tyan sa ta ne patat da sa de ati pinya ri go le myama nai ngai a hnan a pya ko lai pi ho pyo ke ba de de doctor thon lwin ye ho pyo chat twi ha pinya shin ti yau lu ti tat ma san be to ni lu ru twi na de aw ma pyin ya aw ho pyo nai ne lu do dewi tan sin ga pyo ba de a ro do le ne tu ne khyi thwet bi so ti de naw pai tu a di pat win chin thain thain ye ne patat bi ro le တော်လေးတို့နဲ့ဟောပြောတဲ့အခါမှာဒီမိုးလေဝသအကြောင်းကိုနော်တကယ်ကိုအသေးစိတ်နော်လူတမ်းမှန်နားလဲအောင်လဲဟောပေးတယ်နောက်တော့မပြင်းအောင်လဲဟာသားတွေတော့ပြီးဆရာကြီးကပြောတတ်တယ်အဲအဲ့ဒါကဆရာကြီးရဲ့ချက်ဖို့ကောင်းတာလေးပေါ့နော်ဟိုတချို့ပညာရှင်တွေဆိုရင်ကိုပညာရကြီးပဲဟောတော့လေးတယ်လေအဲ့တော့အဲ့ဒါကလည်းအတူယူဖို့ကောင်းတယ်လို့တော်လေးပြောချင်ပါတယ်ရန်နေဖောက်ဘုံဒီဖောက်ပြီးငါးဒီဖန်လို့ဖန်ไปမျိုးစုံเนี่ยพั้นหลุพั้นကျွန်တော်တို့ရက်ဆက်လိုက်တာပေါ့เนาะပံဝင်းကြီးရေးရတယ်ပြက်လိုက်ငားကြီးဖန်းน่ะจั้นล่ะမပြောเนี่ยเสียရေးเนี่ยကျွန်တော်တို့သေးတောင်မပေါ့ရေးဘူးเสียပေါ့လို့ဆိုတော့ငားလာပဲ့နေมาซูလို့အတန်းကျွန်တော်အတန်းပေါ့เนาะမြေပုံကလည်းကျွန်တော်လောက်တာပေါ့နာမည်တော့ရလာတယ်ကျွန်တော်အစီအစဉ်ကိုကြည့်ပြီးတော့လူတွေကနာမည်ပေးလာတယ်တော့မြင်တန်ကြဒေါက်တာထွန်းလွင်ရဲ့သူ့လုပ်ငန်းအပေါ်လူမှုတွေအပေါ်ထားတဲ့စိတ်ဓာတ်နဲ့ပတ်သက်ပြီးအခုလိုပြောပါသေးတယ်ဒေါက်လေးတို့တစ်နှစ်မှာဒီနထိုးကြီးမြင်းချံဒီတောင်သားဆိုတဲ့အမတန်ပူတဲ့နေရာတွေအပူဆုံးနေရာတွေကိုဒေါက်လေးတို့ဒါဖိတ်ကြားခြင်းခံရတယ်ပေါ့အဲ့တော့ဒေါက်လေးအနေနဲ့ကတော့ဟိုပူလွန်းနေပေါ့နော်စပြီးဖိတ်တဲ့အခါမှာတော်လေးဆရာကြီးမပူလွန်းဘူးလားအရန်ပူမယ်ဖြစ်ပါမလားဩတဲ့ဆရာနဲ့ဟိုဆရာမနဲ့ကျွန်တော်နဲ့ဟာတဲ့တည့်ရက်နှစ်ရက်ပဲတဲ့အဲ့ဒီမှာတသက်လုံးနေတဲ့လူတွေကိုကျွန်တော်တို့ကိုချင်းစာမှာပေါ့တဲ့အဲ့လိုပြောတာအဲ့ဒီမှာဆရာကြီးဟာတခါတည်းချွေးတွေပြက်ပြက်ကျပြီးတော့လေဒီဒီလက်မှာဆိုရင်ဒီအောက်ဆီဂျင်တိုင်းတာလေးခါတိုင်းထားတယ်ခါရဲနဲ့သူနုံးနေပြီရာဒီကရမ်းပူတာဘာဖြစ်လဲဆိုတော့အဲကွန်နဲ့ဘလောက်ထားထားသမီးရဲ့ကားကိုကူတဲ့အချိန်ရဲ့ဒေါ်လေးတို့ဖြတ်တန်းရတဲ့အပူဟာဒီအသက်အရွယ်အတွက်ကမကောင်းဘူးပေါ့နော်ဘာဆိုပူလိုက်အေးလိုက်ကပုတ်ဆိုးတဲ့အဲ့လိုမျိုးဆရာကြီးကလေဒီသူ့ရဲ့ဘာသာရပ်နဲ့ပတ်သက်ပြီးတော့ဒီတိုင်းပြည်နဲ့ပေါ့နော်ပြည်သူတွေဒုက္ခမရောက်အောင်သူဟာရောက်ရအရမ်းမှာသူ့ရဲ့ဒီကျမ်းမာရေးကိုတောင်းနော်သူရှေးတန်းမတင်မဲနဲ့ရတဲ့အချိန်မှာရတယ်လို့တင်ပို့တယ်ဒေါက်တာထွန်းလင်းမိုးလေဝသဌာနကိုအလုပ်ဝင်တော့အသက်18နှစ်အရွယ်ပဲရှိပါသေးတယ်မိုးလေဝသဌာနမှာအလုပ်လုပ်ရင်မိခင်ကြီးဈေးမရောက်ရအောင်ရှာဖွေကျွေးမွေးနိုင်တာကြောင့်ဒီဌာနကိုကျေးဇူးရှိတယ်လို့သတ်မှတ်ခဲ့တာပါဒါကြောင့်လဲဒီအလုပ်ကိုစောင့်ချလုပ်ဖို့ဆုံးဖြတ်ခဲ့တာပါမိုးလေဝသပညာရှင်တယောက်ဖြစ်လာဖို့ဒေါက်တာထွန်းလွင်မှာရည်မှန်းချက်မရှိခဲ့ပါဘူး။ဘဝမှာဒေါက်တာပွဲရဖို့ကဘာကျော်တဲ့သူတယောက်ဖြစ်ဖို့ဆိုတာဒေါက်တာထွန်းလွင်ရဲ့ငယ်စဉ်ကရည်မှန်းချက်ပါ။သင်္ချာလူရည်ကျွန်းစုမြန်မာတိုင်းနိုင်ငံလုံးပညာဘရင်ဦးဖိုးတုံရွှေသစိတ်စုတွေကိုလည်းရခဲ့သူပါ။ငငယ်ကလေးကပညာကိုလောဘကြီးတဲ့သူတယောက်လို့လည်းပြောပါသေးတယ်။စီပွားရေးအစင်မပြေတာကြောင့်နေဘက်မှာတပင်းညူဥထွန်းလင်းဆိုပြီးကျူရှင်သင်ညဘက်မှာမန္တလေးတက္ကသိုလ်ညချောင်းမှာကြောင်းတက်ခဲ့တာပါ။အဲ့ဒီညာเจ้าမှာပဲတူတဲသောဘာသာဆုံးဂုံတူးရတဲ့သူဖြစ်ခဲ့ပါဗျ။အဲ့ဒါကြောင့်မန္တလေးတက္ကသိုလ်မှာတရုတ်ပြဆရာအဖြစ်အလုပ်လုပ်ဖို့ကန့်လန့်ခံရပေမဲ့မိုးလေဝသဌာနမှာအောက်တန်းစီအလုပ်ကိုပဲဆက်ပြီးရွေးချယ်ခဲ့ပါဗျ။သူ့ဘဝရည်မှန်းချက်တွေအတွက်ဘယ်လိုစူးစမ်းခဲ့တယ်ဆိုတာနဲ့ပတ်သက်ပြီးပြောပြပါသေးတယ်။ကျောင်းသားဘဝမှာအဲ့ဒီယူဘဗိဒါဘာသာနဲ့ဖွဲ့ပြီးတော့ဆရာနဲ့ထူးခြားတဲ့ကျောင်းသားပေါ့နော်။ဥမာပြန်ဘယ်လိုလဲဆိုရင်ဆိုကြပါစို့။စာမွေးပြည်ကြတယ်စာမွေးပြည်ရင်စာမွေးရဲ့ထုံးစံကမိကွန်၆ပုံမိမယ်၄ပုံပြည်ပေါ့နော်အဲ့လိုဆိုရင်ဆရာအတန်းငယ်မှာဆရာတယောက်ဖယ်မိကွန်၆ပုံကို၆ပုံလုံးပြည်တယ်နော်၆ပုံလုံးပြည်တယ်အဲ့ဒီ၆ပုံလုံးတော့မှဆရာက
နံပါတ်ကိုဆင်လိုက်ဖြစ်ရယ်1 2 3 4 5 6ဆိုပြီးဖြစ်ရယ်နော်ဘာလို့တော့ဆရာကောင်ကိုပြိုင်နေရအမေရိကန်နိုင်ငံကနေမိုးလေဝသဆိုင်ရာသိပ်ပံဘွဲ့နဲ့မဟာသိပ်ပံဘွဲ့တွေရခဲ့သူတယောက်ဖြစ်အောင်စူးစမ်းခဲ့ရသူပါဒေါက်တာဘွဲ့အတွက်အမေရိကန်နိုင်ငံမှာပညာသင်ဖို့ပညာသင်စုရပေမဲ့နိုင်ငံတော်ကခွင့်မပြုတာကြောင့်မသွားခဲ့ရပေရန်ကုန်တက္ကသိုလ်ကနေဒေါက်တာဘွဲ့ကိုယူခဲ့တာဖြစ်ပါတယ်ဘဝမှာအမှတ်တရတွေဘာတွေရှိလဲလို့မေးလိုက်တဲ့အခါမှာတော့အမှတ်ရဆုံးကတော့အဲဒီအကြမ်းထဲမှာလကုန်တိုင်းကျောင်းသားကမပြေးနိုင်တော့ခုံမတက်မတရအဲ့ဒါအမှတ်ရဆုံး